ပြည့်စုံတဲ့စီစဉ်တော့အရင်မဲ့တိုးရတိုးရအလူတကားကြီးရဲ့ကြောက်ရောက်တဲ့အဲ့ဒီစီကားလို့ကြည်ပါကွယ်မလို့သေးလဲပြောပဲပြောပဲလူမကြီးရဲ့လောမင်းလေးလေလူချင်းနဲ့နောက်နဲ့တွေ့လဲလူချင်းနဲ့နောက်တနေရဆက်ဆက်ပါရမီပြည့်မဲ့လူတကားကြီးရဲ့မင်းလေးလေလူရမယ်တော့ရတွေ့လဲလူရမယ်တော့တန်တရားဆက်ဆက်ထောင်းတော့မွဲပါလူမကြီးရဲ့မောင်ရင်လောင်းလေးလူကြည့်ရတာချက်တည်းရှိရဲ့ငါတို့သမီးလေးကိုအနာတာလူကြည့်နူးတဲ့မောင်ရင်လောင်းလေးလူကြည့်ရတာချက်တည်းရှိရဲ့ငါတို့သမီးလေးကိုအနာတာလူYou're my love, my love, my love.